င်္ဂလာပါရှင်ကျမဝင်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါကရင်မျိုးသားစည်းရုံး KNU တပ်မဟာ3နေမြင်းညောင်လေးပင်ခရိုင်ရွှေကျင်မြို့နယ်ညောင်မင်းကြီးရွာတဲ့ရွာမှာဖေဖော်ဝါရီလ23ရက်နေ့မနေ့ကမွန်းလွဲ3နာရီခွဲလောက်ကစစ်ကောင်စီတပ်တွေနဲ့နေမြေကန် KNL ပူးပေါင်းအဖွဲ့တွေတိုက်ပွဲဖြစ်နေတဲ့အတွက်ရွာ9ရွာကဒေသခံ6000နီးပါးညာရင်းကျစ်ထွက်ပြေးတိမ်းရှောင်နေရတယ်လို့ကရင်လူမှုရေးရာအဖွဲ့တာဝန်ရှိသူကပြောပါရယ်စစ်ကောင်စီကနေမြေကျော်စစ်ကြောင်းထိုးလာတဲ့အတွက်နှစ်ဖက်တိုက်ပွဲဖြစ်ပွားနေတာဖြစ်ပြီးစစ်ကောင်စီကညောင်မင်းကြီးရွာတွေ့ရွာကျေးရွာတွေကိုလက်နက်ကြီးလေးလုံးပစ်ခတ်ခဲ့တဲ့အတွက်ဒေသခံပြည်သူစောလေးအောင်နော်သူစာနယ်ညာမထုနဲ့နော်စီဖိုးတို့ထိခိုက်ဒဏ်ရာရရှိခဲ့ပါရယ်လက်တလုံးမှာဘသူမှရွာထဲမှာမနေရတော့ပဲအခုညာရင်းချင်းထွက်ပြေးနေရပြီးခလေးတွေနဲ့တက်ကြီးရွယ်တွေကအမောင်ထဲမှာပြေးနေရတော့အခက်ခဲတွေရှိကြောင်းကရင်လူမှုရေးရအဖွဲ့တာဝန်ရှိသူတို့ကပြောပါရယ်နှစ်ဖက်တိုက်ပွဲတွေနဲ့စစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ညောင်မင်းကြီးရွာမှာကျေးရညောင်မင်းကြီးရွာတစ်တိုက်တူးကုန်တိုင်ကျွန်စတဲ့ကျေးရွာ9ရွာကအင်ဂျီ1200နီးပါးကဒေသခံပြည်သူ6000နီးပါးဘေးလွရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်ရှင်နိုင်ငံကူးလက်မှတ်လျှောက်ထားတာတွေကိုအွန်လိုင်းဘွတ်ကင်စနစ်အသစ်နဲ့လျှောက်ထားနိုင်မယ်လို့စစ်ကောင်စီကကြေညာထားပါတယ်။စနစ်အသစ်ဖြစ်သွားပေမဲ့ passport လုပ်တဲ့အခါအရင်တိုင်းပွဲစားတွေကနေတဆင့်ငွေကုန်ကြေကြာခံပြီးပြုလုပ်ရတဲ့အခြေအနေတွေရှိနေပါတယ်။ဒီသတင်းကိုတော့ဇွဲသစ်ပေးပို့ထားပါတယ်ရှင်။ဖေဖော်ဝါရီ24ရက်ကစတင်ပြီးနိုင်ငံကူးလက်မှတ်တွေကိုအွန်လိုင်းဘွတ်ကင်စနစ်အသစ်နဲ့လျှောက်ထားနိုင်မယ်လို့စစ်ကောင်စီကဖေဖော်ဝါရီ22ရက်မှာကြေညာလိုက်ပါတယ်။online booking စနစ်အသစ်ကိုရန်ကုန် passport ရုံမှာပဲရှောက်ထားနိုင်မှာဖြစ်ပြီးကျန်းတဲ့ပြည်နယ်နယ်တိုင်းဒေသကြီးရုံးခွဲတွေမှာတော့အရင်ရှောက်နေကြပုံစံအတိုင်း token ယူရခြင်းအတိုင်းလာရောက်လုပ်တဲ့ပုံစံနဲ့ပြုလုပ်ရမှာပါရှောက်ထားရမှာဘသူမဆိုလွယ်လွယ်ကူကူရှောက်ထားနိုင်မှုစီစဉ်ထားတာဖြစ်လို့ဂျာကန်ပွဲစားတွေနဲ့အခကြေးငွေပေးဆောင်မရှောက်ကြဖို့လည်းအသိပေးထားပါတယ်online စနစ်တင်နဲ့လောက်ခွင့်ပေးလိုက်ပေမဲ့ passport ပြုလုပ်ခဈေးနှုန်းတွေဟာတင်ကနာပေါက်ဈေးရှိနေပြီးပွဲစားကတစ်ဆင့်ပြုလုပ်ရတဲ့အခြေအနေတွေရှိနေပါတယ်passport ပြုလုပ်သူတဦးကတော့ကိုယ်တိုင် online booking ရှောက်ဖို့ရင်မဲ့အဆင်မပြေတာကြောင့် agent ကတဆင်လျှောက်တဲ့အခါ QR code တစ်ခုကိုတင်ချပေးရတယ်လို့ပြောပါတယ်။ရန်ကုန်မှာ QR ကကိုယ့်အကူရှင်မလွယ် company ဆိုတဲ့နာမည်အောက်ကနေလုပ်ပေးတာ။ကျွန်တော်ဆို QR code ရောင်းတာပေါ့ဗျာ။အခုကတော့၄၅၀သိန်းလောက်ကြာမယ်လို့ဆိုတော့ပြောတယ်။ဆင်းရင်းသွင်းတာပဲ။အခုလိုပဲစောင့်နေတဲ့သူတွေရှိတယ်ပေါ့။အဲ့တော့ QR code ရောင်းမှပြန်ပေးရအောင်ပေါ့။ကျွန်တော်ဝယ်နေရတော့ကိုယ်တိုင်လုပ်ဖို့ဆိုတော့ကျွန်တော်တို့မရဘူး။အဆင်မပြေဘူးပေါ့ဒီကတော့ဘယ်နဲ့ကုန်တော့ပေါ့ဗျာ။ဘာလို့လဲ။ company ကိုချပေးရတက်တက်ယူယူလူတွေကိုချပေးရတက်တက်ဗျာ။စစ်ကောင်စီဘက်ကတော့ passport online booking စနစ်အသစ်ကိုအချိန်အကန့်အသတ်မရှိအလွယ်တကူလျှောက်ထားနိုင်ပြီးကုန်ကျစရိတ်ကိုလည်းသတ်မှတ်နှုန်းထားအတိုင်းတဘာတည်းပေးချေရမယ်လို့ထုတ်ပြန်ထားပါတယ်။ဒါ့အပြင် online booking လျှောက်ဖို့အခက်ခဲရှိသူတွေတက်ဆိုင်ရာမြို့မရဲစခန်းတွေမှာအကူအညီတောင်းလျှောက်ထားနိုင်သလိုအပြင်ကပွဲစားတွေနဲ့အခကျင်းငွေပေးပြီးမလျှောက်ကြဖို့အသိပေးထားပါတယ်။လက်တွေ့မှာတော့ passport ပြုလုပ်ခဈေးနှုန်းတွေဟာအနည်းဆုံးငွေကျပ်9000ကနေ3သိန်း4သိန်း6သိန်းအထိအစားစားရှိနေပါတယ်။ရန်ကုန်မြို့မှာ passport ပြုလုပ်ပေးတဲ့ပွဲစားတဦးကတော့ပုံမှန်အတိုင်း15ရက်ကြာအပြီးစီးငွေကျပ်2သိန်း9ရက်အမြန် passport ဆိုရင်ငွေကျပ်3သိန်းနဲ့ဝန်ဆောင်မှုပေးတယ်လို့ပြောပါလေ QR ကတော့အသစ်ပြန်တင်ရမှာပေါ့ရန်ကုန်ကတော့ online booking နဲ့ပဲကျန်တဲ့ညုံနေရတော့ပုံမှန်အတိုင်းနဲ့ booking သွားယူပါမယ်အဲ booking ရတဲ့ရက်ကိုလာလုပ်ပေါ့နော်အဲ့လိုပုံစံသွားမှာ online booking ဆိုတော့ပုံမှန်အတိုင်းနဲ့တစ်လကျူပါပေါ့ MOU ဆက်လာရင်6သိန်းတောင်ရှိပုံမှန်တိုင်းမဟုတ်ဘူးမဟုတ်လေတကောင်ချင်းဘာညာပေါ့နော်သွေးနော်တို့ကတော့ဒီတော့နည်းနည်းစီးများတော့မှာစစ်ကောင်စီကတနင်္ဂနွေလုံးကနိုင်ငံကူးလက်မှတ် passport ရုံးတွေကိုဇန်နဝါရီနေ့ရက်ကစတင်ပြီးအကန့်အသတ်မရှိပိတ်ခဲ့တဲ့အတွက်ပြည်ပထွက်အလုပ်လုပ်မဲ့သူတွေကျန်းမာရေးနဲ့ပညာရေးကိစ္စကြောင့်ပြည်ပထွက်မဲ့သူတွေအခက်အခဲကြုံတွေ့ခဲ့ရပါတယ်ပြည်ရင်းမှာ passport ရုံးတွေရက်အကန့်အသတ်မရှိပိတ်ခဲ့တယ်လို့ထိုင်းနိုင်ငံဘန်ကောက်မြန်မာတန်ရုံးမှလည်း passport တက်တန်းတိုးကိစ္စတွေကိုဇန်နဝါရီလအတွင်းကအကန့်အသတ်နဲ့သာပြုလုပ်ပေးခဲ့တာကြောင့်ထိုင်းရောက်မြန်မာတွေအခက်အခဲတွေကြုံတွေ့ခဲ့ရပါတယ်ကျွန်တော်ဇွဲတစ်ပါညောက်ကလာပါမျိုးနဲ့၅ရက်ကွယ်အုပ်ချုပ်ရေးမှုရုံးမနေ့ကညွန်လဲ3နာရီကျော်ကဘုံနဲ့ပြစ်ခင်ရပြီးပောက်ကွဲမှုဖြစ်ခဲ့တယ်လို့ရက်ကွက်နေသူတွေစီကနေသိရပါဗျ။အဲ့ဒီရုံးမှာဘုံမကြာခဏပောက်တယ်လို့ရက်ကွက်နေသူတဦးကပြောပါဗျ။ဘုံပောက်ကွဲပြီးတဲ့နောက်စစ်ကောင်စီတပ်တွေရောက်လာကရက်ကွက်ရုံးရှိနဲ့သူတို့မှလမ်းမကြီးတစ်လျှောက်စစ်ဆေးမှုတွေလုပ်နေတယ်လို့သူတို့မှလမ်းနေသူတဦးကပြောပါဗျ။ဘုံပောက်တဲ့၅ရက်ကွက်မှာအရင်နှစ်ကဆိုပြစ်ခတ်မှုတွေပါဖြစ်တာလို့ပြောပါဗျ။9ရက်ကွယ်အုပ်ချုပ်ရေးမှုရုံးဘုံခွဲတိုက်ခတ်မှုကိုတော့ Yangon Underground Force YUF ကပြုလုပ်ခဲ့တာဖြစ်ပြီးတော်လည်းရဲဘော်များအထူးကဲမရှိဘေးကင်းစွာနဲ့ဆုတ်ခါနိုင်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်ရှင်။ကချင်ပြည်နယ်ဖားကန့်မြို့နယ်မှာဖေဖော်ဝါရီလတတိယပတ်ကနေစတင်ပြီးဆန်နဲ့73စီစီအစမတန်မြင့်တက်လာပြီးဝယ်မရတဲ့အထိပြက်လက်နေတာတွေဖြစ်ပေါ်နေတယ်လို့ဒေသခံတွေကပြောပါတယ်။
ဖားကန့်မြို့နယ်ကိုစံနဲ့73စီတင်ပို့တဲ့ကုန်တင်ကားတွေကိုဖေဖော်ဝါရီလ9ရက်နေ့ကစတင်ပြီးနှံ့ရစစ်ဆေးရေးဂိတ်မှာဖြတ်တန်းခွင့်မပေးတော့တာကြောင့်အခုလိုမျိုးဈေးတွေမြင့်တက်လာပြီးပစ္စည်းတွေပြတ်တလို့ဖြစ်လာတာလို့ဒေသခံတွေကပြောပါရယ်ကားတွေလမ်းမှာရောက်နေတာကြာပြီဖြစ်ပြီးလမ်းမှာအပိတ်ခံနိုင်ရတာဖြစ်ကြောင်းဘာလို့တင်ပို့ခွင့်မပေးရလဲမသိရသေးပဲလောလောဆယ်တော့ပေါ်စန်းတအိတ်ကိုတသိန်းနီးပါးတက်နေပြီဖြစ်ကြောင်းဒေသခံတို့က TVV ကိုပြောပါရယ်ဖားကန့်မြို့နယ်ကိုဆန်နဲ့73စီတင်ပို့ခွင့်ကိုစစ်ကောင်စီခန့်နယ်မြေရေးရာဝန်ကြီးအမိတ်နဲ့တားမြစ်ထားတာလို့စစ်ကောင်စီတပ်တွေနဲ့နှိဆက်သူတွေကပြောပါရယ်ဆန်နဲ့73စီတင်သွင်းခွင့်ပိတ်ထားတာကြောင့်ပုံမှန်ဆန်ချမ်းတအိတ်ကိုငွေကျပ်9000ကျော်မြင့်တက်သွားပြီး73စီတွေကတော့တလီတာကို9000ပေးရကဆိုင်တိုင်းမှာဝယ်မရတော့တဲ့အထိပစ္စည်းပြက်လက်နေတယ်လို့ဒေသခံတွေကပြောပါရယ်ရှင် TVV ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ဝင်တီပါ